ว่ามันก็ลาบ้าตัวเดียวนี่เราดูชั้นนี้เนาะอารมณ์กูอย่างนี้ก็คือสุดเลยบ้าแล้วเนี่ยตอนที่กันนี่ชั้นนี้มีมาตีดีกว่าดีกว่าแล้วเนาะปีเกิดแบบนั้นที่เราเรียนเนี่ยสุดเลยคะแนนก็แค่เลยนี่เนาะตอนนี้สุดเลยคะแนนนี้ดีตรงนี้สุดเลยคะแนนนี้ดีบ่เนาะบีโรสิ่งที่เกิดแบบนั้นคะแนนสองชาติเป็นสองคู่ล้านเนี่ยแบบนั้นที่ข้อเสียงที่เกิดแบบข้อเสียงที่ว่าถ้าจะจับบ่เนาะคู่แบบนั้นที่ถ้าจะลายามีคะแนนนี้ดี มันก็น่าจะคุยดีปฏิบัติดีดีกว่าเราอารมณ์ของเราเนี่ยเราคุยดีกว่าสารดีกว่าเป็นอะไรไปแล้วเนี่ยอารมณ์แบบนี้อารมณ์ที่พอมีอะไรก็จะดูดีกับสารเนี่ยสารเนี่ยดูทางหัวเนาะมันเป็นแบบนี้กูไปบ่เนาะที่เป็นทางเดียวจะเอาอย่างนี้เลยเนาะพอมีอะไรก็จะไปแล้วเนี่ยเนี่ยมันก็จะได้ทำอะไรดีมีเงินก็สารุ่ยเอาไปบ่เนาะอารมณ์แบบนี้ได้ดีกว่าเนาะเช่นเดียวกับที่ได้ดีได้ยากหรือว่าสมัยนี้เนาะอารมณ์ดีสู้ดีกว่าเนาะแต่ในยามเราเนี่ยเ
ဒီကနေ့ကျွန်တော်တို့အခွင့်အရေးပေါ်တော့ညနေခင်းမှာဒီကနေ့တော့အခွင့်အရေးညနေခင်းမှာဆက်နေဆက်ခဏထောက်ခံထောက်ခဲ့တယ်ပေါ့ဒီကနေ့ထောက်ခဲ့ခြင်းတော့မွေးကစားမယ်ဆိုရင်ဗဒီနေဆိုရင်6ဗဒီရ10ဗဒီရလာကြီးတော့ထွက်တတ်ပါလေအဲ့တော့ပုံမှန်လေးမျိုးကစားမယ်ဆိုရင်ဒီဗဒီလေးနှလုံးရှိပါမယ်။ဒါကြောင့်နောက်ထပ်ပေါ်နော်နောက်ထပ်ဆိုရင်ဒီတော့ဒုံနေဆက်ခဏနဲ့ထပ်ပေးခဲ့
ုလက်ထက်ပဲဆိုတော့ဆောင်းနာရီဒုတိယတနည်းနည်းနဲ့ရှိထားပါတယ်နောက်ထပ်ပေါ့နော်3လေးအားဒီ3လေးရှိဖို့အခွေတဲ့ကနေမှ3လေးစရတဲ့ကွာထောက်ခဲ့ခြင်းကြောင့်အမှုမွေးကစားပါဆိုတဲ့ဖော်မြူလာလေးပါနေတယ်ပေါ့နော်ဒီရဲ့ဖော်မြူလာအစင်ကားလေးအရာရှိထားပါတယ်အဲ့တော့ဒီမှာစီမားလေးပဲပြီးခဲ့တဲ့ဘက်မှာဆိုရင်အမှုနိုင်ပြီးတော့ပေါ့နော်ဇာတို့မွေးကစားတဲ့မိစင်များဓာထိုးကြတဲ့မိစင်များလည်းရှိပါတယ်အဲ့တော့ဒီတစ်ပတ်မှာလည်းဖော်မြူလာလေးအရာပေါ့နော်အခုဖော်မြူလာလေးလည်းရထားပါတယ်ပြောစီပါတယ်ခင်ဗျာအဲ့တော့နံပါတ်၄ချက်ပေါ့နော်နံပါတ်၄ချက်ကတော့ပြည့်စုံတဲ့ဘက်ကခဏအစုံပေါ့နော်ခုပြည့်ကြတဲ့ဘက်မှာဆိုရင်တော့ငွေထုံးလုံးက6 9 10 9ပေါ့နော်အကုန်အစင်းခဲ့တဲ့ခဏလေးအစုံစင်းခဲ့ခြင်းကြောင့်ခုလာမယ့်တစ်ပတ်မှာမွေးကစားလို့ဆိုရင်ဒီမှာပါဝါမွေးကစားပါဆိုတော့ဖော်မြူလာလေးလည်းရထားပါတယ်ပေါ့နော်ဒီနံပါတ်၅နံပါတ်၅ကတော့6 7ဆိုတော့ပေါ့နော်ပြည့်စုံတဲ့ဘက်ကတောက်ကြနေနေခင်းမှာခွန်ပရိတ်ဆိုပြီးတော့ထပ်ထားခြင်းကြောင့်ပရိတ်ညမွေးကစားမယ်ဆိုရင်ဆယ်ဘရိတ်မွေးကစားပါဆိုတဲ့ဖော်မြူလာလေးရှိပါတယ်ဆယ်ဘရိတ်ဆယ်ဘရိတ်ကတော့ဒီကနေ့မျိုးရှိမှာပေါ့နော်၅ခွက်ပါဒီနေ့က6 10မိနစ်ဆိုတဲ့ကနေ့လေးပေါ့နော်ပြီးခဲ့တဲ့ဘက်မှာပုံတော်နေနေလို့မှာ10မိနစ်ဆိုတဲ့ကနေ့ဖတ်ပြီးခဲ့ခြင်းကြောင့်၄ခွန်ရှိဖို့အခွေမွေးကစားပါဆိုတဲ့ဖော်မြူလာလေးရထားပါတယ်ခင်ဗျာ၄ခွန်ရှိဖို့အခွေကတော့ဒီကနေ့6ခွက်ပေါ့နော်အဲ့တော့ဒီကနေ့6ခွက်တရားနေမှာလို့ဆိုလို့ရအထောက်များတော့ကနေ့ကိုရုပ်ပြရမယ်ဆိုရင်တော့6ခွန်နဲ့ဒီလေးရှိတဲ့ဒီမျိုးပကလေးကတော့ပို့ပြီးတော့အခမ်းအနားနဲ့ထင်တာပါပါလို့ပြနေနော်။နောက်ထပ်ကျွန်တော်ပြနေထွက်ခါချင်းကြောင့်ပန်းလေးနေနေပေါ့နော်။ရထားတဲ့ဖော်မြူလာလေးကတော့တုံညာပတ်ဒီမျိုးကစားပါဆိုတဲ့ဖော်မြူလာလေးနားထားပါပါတယ်။အဲ့တော့ကျွန်တော်ဒီနေ့စုစုပေါင်း9ချက်ကလေးပေါ့နော်။ဒီရာမဲတစ်ခါအတွက်ကိုပြသထားပြီးတော့ပေါ့နော်။ဟင်းညာကစားရမယ့်အချက်ကလေး9ချက်ကိုစုစုပြီးပြင်ပေးလိုက်ပါရစေ။တခြားပေါ့နော်။ကြားခဲ့အချက်များရှိရစင်းနေတယ်။တူမိစင်များကပေါ့နော်။တူတဲ့မိစင်များကဒီ comment လေးမှာလည်းအားလုံးနဲ့အတူတူ like ပြီးတော့မျှဝေပေးလဲမျှဝေပေးလို့ရပါတယ်လို့ပြောစီပါတယ်။နော်။အဲ့တော့ဒါမဲ့တစ်ဖက်အတွက်ပတ်တိကစားခြင်းနဲ့မိစင်များအတွက်ကျွန်တော်ရဲ့အကြံပေးမှုကိုယူပြရမယ်ဆိုရင်ပတ်တိအနေနဲ့ဆိုရင်တစ်ဖက်တစ်ဖက်နဲ့ထွက်ထားခြင်းကြောင့်ဟိုမျိုးကြောင့်တုံညာပတ်တိမျိုးကစားပါဆိုတဲ့ formula လေးကိုစနေတပါတယ်။ပြီးရင်အခွေအနေနဲ့ပေါ့နော်။အခွေအနေနဲ့အခွေပေါ်တော့3.89အခွေထားထားခြင်းကြောင့်အပူမွေးကစားပါလို့ဖော်မြူလာလေးပေါ့နော်အဲ့တော့အပူဆိုင်ကလေးကိုလည်းကျန်နေအပူဖော်မြူလာလေးကိုလည်းကျန်နေတပါလေအဲ့တော့မွေးကစားတဲ့လူတွေကိုပေါ့နော်ဒါလာနိုင်ပါတယ်တေချာပါလို့ပြောတာမဟုတ်ဘူးနော်ဖော်မြူလာအစင်လာလေးတွေအရာဆိုရင်တော့3.89အခွေတွေကတကွအစင်ကြီးဖြစ်တာစင်ကြီးတာဖြစ်တဲ့အတွက်ကြောင့်မို့လို့အပူလေးကလိုက်ပြီးတော့ထွက်တက်မှလည်းထွက်မှလည်းဖြစ်ပါရဲ့ခင်ဗျာအဲ့တော့အပူကစားတဲ့မိစေတွေတော့လည်းကိုယ်လည်းမဲ့တစ်ပတ်မှာတော့ကိုလိုမျိုးဖော်မြူလာလေးတွေတိုက်ကြည့်နေရလိမ့်ရှိပါမယ်ပြီးလို့ရှိရင်တော့ကောင်းဆိုရင်တော့ဒီမှာပြ3လေးထပ်ထားခြင်းကြောင့်89တော့ကောင်းမှုစံစားပါဆိုတော့ဖော်မြူလာလေးကိုပို့ပြတဲ့ခြေနေတာဖြစ်တဲ့ကြောင့်ကျွန်တော်တို့ဒီနေ့မှာတော့အချက်3ချက်ကလေးကျွန်တော်အကြိုက်အချက်3ချက်ကလေးကိုလည်းညဝေရွေးချယ်ပေးလိုက်ပါတယ်ခင်ဗျာအဲ့တော့မင်းစင်များအနေနဲ့ကျွန်တော်ဒီနေ့ကဗီဒီယိုလေးတွေတော့ဆိုက်ကလေးကဏ္ဍလေးတွေဒီလိုမျိုးဖော်မြူလာလေးတွေကိုပေါ့နော်အနေနဲ့ကျွန်တော်ရဲ့ channel လေးမှာတော့ဖရီးတွေပေါ့နော်စေတာနဲ့အနေနဲ့အားလုံးကိုအဲ့တော့ဒီနေ့အောင်လို့အချိန်ကြီးလေးညွှန်ပေးပါရခင်ဗျာအဲ့တော့ဒီဥတော့နောက်စီမှာပောက်ဝေးခေါ်တာလည်းမလုပ်ပါဘူးမာမာခေါ်ခြင်းလည်းလုံးဝမလုပ်ပါဘူးခင်ဗျာအဲ့တော့မင်းစင်များအနေနဲ့ကျွန်တော်တို့နဲ့ခဏလေးတွေကျွန်တော်တို့နဲ့ဒီလိုမျိုးဖော်ပြတာလေးတွေတော့ကောင်းဆိုင်ဆိုင်သိချင်လို့ဆိုရင်တော့ကျွန်တော်တို့ channel ကို like and subscribe နဲ့ကိုးပါခေါ်ပါလို့လိုက်ထားမယ်ဆိုရင်တော့မင်းစီတို့အခြေအနေတင်ပြတာတယ်အချိန်ကြီးလေးနဲ့ခဏလေးတွေတင်ပြဟာလို့အခုလုံးသိရမှာဖြစ်ပါတယ်ခင်ဗျာအဲ့တော့ဒီအောက်ကထည့်ပေးထားတဲ့ Viber နံပါတ်ကြည့်ရတဲ့မင်းစီတို့ဆီကပေါက်ပြီးခေါ်ခြင်းမာမာခေါ်ခြင်းပြုလုပ်တာမဟုတ်တဲ့အတွက်ကြောင့်မို့လို့
ပါလို့တဲ့နံပါတ်ကလေးဆိုရင်2G ခဏ2G နံပါတ်ရှိရပါတော့2G ခဏ2G နံပါတ်ရှိရပါဘူးလေ2G ခဏ2G နံပါတ်ရှိရပါဘူးလေဒီကနေ့2G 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 နံပါတ်ရှိရပါ
ထားတာလည်းဖြစ်ပါတယ်ဒီနော်ဒီတော့ကျွန်တော်ကျွန်တော်စီမံလည်းပဲလည်းတော့လည်းတော့ကောင်းနေတဲ့မရှင်များရှိပါတယ်အဲ့တော့ကုကြည့်နေတဲ့မရှင်များလည်းကောင်းနေပါပေါ့နော်အတိတ်တော့မရှင်များဆက်တဲ့လောက်ကန်လို့တော့မရှင်များဆိုရင်လည်းဒီ16မျိုးဝန်ရဲ့ကျဆက်တဲ့စုံစမ်းလိုက်လို့မိန်းဟန်ပြီးတော့လည်းတော့လည်းကောင်းလို့ရပါတယ်ပြောချင်ပါတယ်ခင်ဗျာအဲ့တော့ဒီဘာဒီရဲ့ပတ်စံကိုလည်းပဲလေးလေးများစားဖို့လို့စေကျူလောင်းမရှိသေးနဲ့မှန်ကန်စွာရည်ရည်လာလာဖြစ်တဲ့အတွက်ကြောင့်မို့လို့လက်ရှိမှာလည်းပဲလက်တော့လောက်ပိုင်းရမရှိများလည်းရှိသလိုအရောအစားပိုင်းလေးလေးပိုင်းမှာလည်းတစ်ချိန်တစ်ချိန်နဲ့တစ်ချိန်ဘောနောအပိအပြတ်ဖြစ်နေပြုလုပ်ပေးထားတဲ့ဖြစ်တဲ့အတွက်ကြောင့်အခုပေါ့နော်တင်းနေတဲ့မရှိများအားလုံးနဲ့ပေါ့နော်အတိတ်တော့မရှိများပေါ့နော်ဆက်သွယ်လောက်ကန်ခြင်းနဲ့ဆုံးနေတယ်ဒီရဲ့ကြီးကြီးဆက်ချလို့ရပါတယ်လို့ဒုတိယတစ်ချိန်ဖတ်ပြီးတော့ပြောပြပေးပါရခင်ဗျာအဲ့တော့ကျွန်တော်လည်းလက်တွဲလည်းလုပ်ကြရင်ကျွန်တော်စီမံခံထိုးတဲ့ဒီလိုရပေါ့နော်အထူးအားသာချက်ကလေးကတော့မိသူမျိုးစုထိုးတာလည်း၎င်းကော်မရှင်အယောင်ပြည်ပြည်ပြောတော့မိသူမျိုးစုအယောအစားပိုင်းမှန်ကန်မှုရှိစွာအာမခံချက်အပြုဝါနဲ့ဒီလိုလက်တွဲလည်းလုပ်ကြရမယ်လို့ပြောချင်တာခင်ဗျာဒီလိုရအားသာချက်ကလေးကတော့မိသူမျိုးထိုးတာလည်း၎င်းကော်မရှင်အယောင်ပြည်ပြည်ပြောတော့လည်းကောင်းမိသူမျိုးစုပေါ့နော်ခွဲခြားမှုရှိစွာနဲ့အနည်းဆုံးတစ်ချိန်လုံးမှာပဲဖွင့်ထားကြဖို့ထပ်ကစားပြီးတော့ကစားတူတူစားတဲ့မိသူတိုင်းအတွက်ကော်မရှင်900000ကစားပြီးတော့ပြီအချိုးခံစားဖို့ပြုလုပ်ပေးစားပြီးတော့900000နဲ့900000ကျပ်ဖို့အထက်ထိုးရမယ့်စီမံခန့်ခံမှုစီမံဆိုရင်လည်းကော်မရှင်ဘယ်လောက်ရမယ်လို့လဲဆိုရင်600000ကျပ်ပြီးတော့ရရှိမှာလည်းဖြစ်ပါရခင်ဗျာအဲ့တော့တတိယနဲ့အလုံးမထိုးပြရှိတဲ့ရောင်းဝါရှိတဲ့ဆိုတော့ကော်မရှင်800000ကျပ်ကိုပြန်လည်ရရှိမှာရှိတဲ့အတွက်ကြောင့်တတိယမထိုးပြရှိတဲ့ရောင်းဝါရှိတဲ့ဆိုရင်လည်းဆိုတော့ကော်မရှင်800000ကျပ်ပါနဲ့အတတိယပြန်ရရှိမှာဖြစ်ပါတယ်အဲ့တော့ဘူးလိုရရှိတဲ့ကော်မရှင်လေးတွေကိုလည်းပေါ့နော်မင်းတို့အနေနဲ့ခဏထိုးတဲ့အခါမှာငွေလဲတဲ့အခါမှာလည်းတစ်ခါတည်းမင်းတို့ရရှိတဲ့ကော်မရှင်လေးကိုနှုတ်ယူထားလို့လည်းရပါတယ်လို့ပြောစပါတယ်ခင်ဗျာ။ဒါတော့ကိုယ်တော်ရလည်းတစ်ခါတည်းပေါ့နော်နှုတ်ပြီးတော့ကပ်ပြတာမင်းတို့လည်းရှိပါတယ်။ဒါညာပိုင်းမှာပေါ့နော်မနေ့ညပေါင်းလို့ရမရှိများလည်းရှိပါတယ်ပေါ့နော်။အဲ့တော့မင်းတို့တိုင်းတွေလို့လည်းမင်းတို့ရရှိတဲ့ရပိုင်းကုန်မှုကိုလည်းအပြည့်ဝမင်းတို့ကိုယ်တိုင်ဆုံးဖြတ်ပြီးတော့ယူလို့ရပါတယ်လို့ပြောချင်ပါတယ်ခင်ဗျာ။အဲ့တော့မင်းများအတွက်အထူးအားသာချက်ပြည့်လက်ရှိမယ်ထိုသားတွေကောင်ကော်မရှင်အယောက်ပြည့်တဲ့မြို့တော်၎င်းမိသူမျိုးစုပေါ့နော်မိမိထိုးခြင်းညာညာကောင်အားလေးညာညာတို့တရှိရာပိုင်းတော့900ပိုင်းတော့100ပိုင်းတော့70 70စသဖြင့်ပေါ့နော်မိစီတို့ထိုးခြင်းညာညာကိုညောင်အားလေးအလိုက်ထိုးခြင်းလေးအလိုက်သူရရှိမယ့်ရာပိုင်းတော့နှုတ်ထားလေးတရားနေလေတူတူပြီးတော့ရရှိမယ့်အထူးဥက္ကဋ္ဌလေးလည်းပြုလုပ်ပေးထားတာဖြစ်တဲ့အတွက်ကြောင့်လံကံမှုရှိစွာအလုံးလုံးပိုင်ခြင်းနဲ့ဒီလိုရှင်ဒီလိုမျိုးအားသာချက်ပေးနေရှိတယ်ပေါ့နော်ဒုတိယမျိုးကိနေဆက်တဲ့လုံလောက်ကန်ခြင်းနဲ့ဆိုရင်တော့ကျွန်တော်ရဲ့ဒီဘိုင်ဘာနံပါတ်ဖြစ်တဲ့3969968999ဆိုတဲ့ဒီဘိုင်ဘာနံပါတ်ကလေးကိုမမစီပဲဆက်သွယ်ပြီးတော့ရေကြီးဆက်သွယ်ရတဲ့လုံလောက်ကန်ရပါတယ်လေကြီးချက်ချမှုအပြုဝါနဲ့ဒီတော့လုံလောက်ကန်ရပါတယ်လို့ပြောချင်ပါတယ်ခင်ဗျာအားလုံးတော့မရှိများလည်းအချိန်မျိုးရှိပေးကြတာအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာအားလုံးလည်းနောက်တစ်ပတ်မှလည်းပောက်ွက်ထင်းကြီးစွာခါစားနိုင်ကြပြီးတော့အစီအစဉ်ကံကောင်းမှုများစွာဆက်ဆံရကြပါစေအားလုံးလည်းအထူးအကောင်းဆင်ပြေကြပါစေလို့ထပ်မဆုတောင်းပေးပါရခင်ဗျာအားလုံးကိုအထူးကျေးဇူးတင်ပါတယ်ခင်ဗျာ